အားလုံးပဲမင်္ဂလာပါဖူဒါယာရီမှာကြိုဆိုပါရစေဒီတစ်ခါတော့ရခိုင်မုန်းတီကိုရိုးရိုးရှင်းရှင်းနဲ့ဟင်းရည်လေးနဲ့စားသုံးရှင်တဲ့သူတွေအတွက်ရခိုင်မုန်းတီလှူစားဖြစ်တာလေးကိုပြန်ပြီးတင်ပေးပါမယ်စီချက်နဲ့ရောစီချက်မပါဘဲနဲ့ရောအရန်စားကောင်းပါတယ်ဟင်းရည်ချက်ဖို့အတွက်ငါ6ကိုသုံးပါတယ်ငါးဟင်းမျိုးခတ်ပေါ့နော်ငါးအစိမ့်နဲ့ချက်ချင်တဲ့လူတွေကလည်းငါးကိုအရင်ပြုတ်ပြီးတော့မှအယိုးနှွာပြီးလို့ရှိရင်ထည့်ပြုတ်လို့ရပါပြီငါ6ကကြတော့ထောင်းပြီးထည့်ပြုတ်ရုံပါပဲရေကတော့ကိုချက်တက်လောက်လေးထည့်ပါနော်ဒါက6ခွဲစာလောက်တော့ရှိတယ်ရင်းနှီးဆူလာပြီဆိုလို့ရှိရင်အပေါ်မှာတင်နေတဲ့အမြုပ်လေးတွေကိုဖိထုတ်လိုက်ပါပြီးရင်တော့ငပိမြင်ငပိလေးထည့်မယ်ပေါ့နော်မြင်ငပိကိုအရင်ကြိုထားပါပြီးတော့မှအဲ့ကြိုထားတဲ့အရည်လေးတွေကိုထည့်ပါပထမဦးဆုံးချက်တဲ့လူတွေကြတော့ချိန်ဆပြီးတော့ထည့်ပေါ့နော်နည်းနည်းချင်းချင်းထည့်ပြီးတော့မှနောက်တော့လိုတော့မှထပ်ထည့်ပါနော်ပြီးလို့ရှိရင်စားနှစ်စွန်းထည့်မယ်တစ်ဖက်ရည်စွန်းနှစ်စွန်းအချုံမုံနေနေဒါကတော့မုံတီဟင်းရည်အသိစားလေးပေါ့နော်အဲ့ဒါနည်းနည်းထည့်မယ်ဒါမထည့်လဲရပါတယ်ငါးရဲ့အချိုဓာတ်ကအရန်ချိုတဲ့အတွက်ကြောင့်မထည့်လဲရပါတယ်အရန်ကိုရိုးရှင်းလေးကူပြီးတော့အရန်ဆက်ကောင်းတဲ့ဟင်းရည်လေးပါနောက်ဆုံးအနေနဲ့ကျတော့ကြက်သွန်ဖြူကိုအခွန်မခွာဘဲနဲ့ထိတ်လေးတွေကိုဖိထုတ်လိုက်ပါပြီးရင်ငရုတ်ကောင်းလေးနဲ့ထည့်ထောင်းပြီးတော့သူ့ကိုထည့်လိုက်ပါဟင်းရည်အိုးလေးကိုအရသာလေးမိကြည့်ဖို့နော်ကိုစားမဲ့လောက်လေးအငန်စိတ်တဲ့လူကအငန်ထပ်ထည့်လို့ရပါတယ်မုံဖက်ကြတော့မုံဖက်6ထုတ်လေးကိုသုံးတယ်ပေါ့နော်အဲ့ဒါကိုပြုတ်ပြီးလို့ရှိရင်ရေးအေးနဲ့ပြန်ဆေးပါအဲ့ဒါမှစားကောက်ပါတယ်ပြီးရင်ဟင်းရည်လေးထည့်ပြီးတော့ငရုတ်သီးချင်းတရက်သီးချင်းပေါ့တရက်သီးချင်းရေလောက်ထားတာပြီးတော့စီချက်ပဲကြော်ကြရဲ့လူကပဲကြော်ထည့်ပြီးတော့စားသုံးလို့ရပါပြီကျေးဇူးတင်ပါတယ်Bye bye.